Yeah.
要拒绝你也去喜悦你没有所以归你帮助呀对面若我们要不归就来发起耶那我们你对祝那个那里要拒绝你也去喜悦
စကြတဲ့ရွှေလက်တွေကမြည်ပြီနော်မြစ်တရားနိုင်ပေါင်းဖွဲ့ကြစေတောင်းမြတ်တဲ့မြစ်တာကြီးဖွဲ့ရာတို့ရဲ့ခြေကန်းတို့နဲ့တကယ်ကိုပြည့်ပြည့်စုံပြီအရာရာခန္ဓာတို့မဲ့တော်ရင်သာနဲ့နန်းကနဲ့ဆုံးပြည့်ပြည့်နိုင်မှာကျွေးတော်မခွဲခွန်းရဲ့နာမတာခုနာရဘဝစတိုင်းနဲ့ငင်းင်းဒိဗေတွက်ဒုနေရောက်ကကူစားပြူချာတဲ့လောကလုံးအာလုံးလာပါနိုင်ခဲ့တဲ့ချင်းနေပဲ